လာခရာ BBC နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါ Sierra Leone မှာကြုံခဲ့ရတဲ့ရေကြီးမြေပြိုမှုတွေကြောင့်သေဆုံးသူရေအတွက်တိုးလာနေတယ်လို့လူပေါင်း600လဲပျောက်ဆုံးနေစေဖြစ်ပါတယ်အိန္ဒိယနိုင်ငံမှာထုတ်ပြန်ထားတဲ့နွားတွေကိုကိုနီကိုဟန်နဲ့ဘယ်လိုစောင့်ရှောက်နေကြသလဲဆိုတာကိုလည်းရှုစားရမှာပါအာရှဘက်ကိုခီးဆန့်လာနေတဲ့ UFC လို့ခေါ်တဲ့ကိုခတ်ပြည်သားဘောင်းဆောင်ပြိုင်ပွဲမှာဝင်ပြိုင်ဖို့ကြိုးစားနေသူတယောက်အကြောင်းကိုလည်းရှုစားဖို့ရှိပါရခင်ဗျာ Sierra Leone မှာကြုံခဲ့ရတဲ့ရေကြီးမြေပြိုမှုတွေကြောင့်သေဆုံးတဲ့လူရေထွက်ကလည်းတိုးလာနေသလိုလူပေါင်း6ဦးကလည်းပျောက်ဆုံးနေဆဲပါလက်ရှိချိန်မှာတော့ပျက်စီးတွေကြားမှာပိတ်မိနေတဲ့လူတွေကိုကယ်ထုတ်နေရဆဲဖြစ်ပြီးအခက်အခဲမျိုးစုံနဲ့ကြုံနေရပါတယ်သေဆုံးသူရေထွက်ဟာလည်း400နီးပါးရှိလာပြီဖြစ်ပြီးFreetown မြို့ကအေးတိုက်တွေကိုနေရာပေးနိုင်ဖို့အတော်များများကိုကြိုသွားဖို့လဲစီစဉ်နေပါတယ်။ကိုရီမောင်ကဆက်ပြောပြမှာပါ။ Freetown မြို့ကဒီမြေပြကျနေရာကနေအသက်ရှင်ကျန်းတဲ့သူတွေကိုတွေ့နိုင်ဖို့သူတို့မျှော်လင့်ကြဆဲပါ။ဒါပေမဲ့လက်တွေ့မှာတော့စောင့်နေတဲ့လူတိုင်းကလေးတွေသေဆုံးသူလောင်းနေတာတိုးလာပါတော့တယ်။လောင်းနေကိုတည်သွားတဲ့မြို့ရဲရေခဲတိုက်မှာလည်းနေရာလွတ်မကျန်တော့ပါဘူး။သူတို့ချစ်ခင်ရသူတွေရဲ့အလောင်းတွေအထဲမှာရှိနေတာမို့လူတွေလည်းအပြင်ကဆောင်တန်းကြပါတယ်တာဝန်ရှိတဲ့သူတွေကလည်းဒီလောင်းကဘသူဘွားဆိုတာကိုစူးစမ်းလှုပ်ဆောင်ပေးနေပါတယ်ဒါမှလည်းစစ်စစ်နနာသူတို့ကိုတင်းကြုံနေအောင်လို့ပါလင်းလန်နီကတောင်ကြီးကိုမြေတွေပြိုကျလို့ရရတိုင်းဝမ်တစ်ခုလုံးကြောက်ွယ်ခဲ့ကြပြီလို့မှတ်ယူချတဲ့ပုံမှာဒေါ်ထန်နေတဲ့ရေစီးတွေကလမ်းတွေပေါ်ရောက်လာသလိုအိမ်တွေကိုလည်းတိုက်စားသွားခဲ့ပါတယ်အမျက်မြင်သက်သူတွေကမိနစ်ပိုင်းတွင်ထိခိုက်ခဲ့ကြတဲ့ပုံတွေကိုအခုလိုပြပြပါတယ်ပကင်းတယ်ဒီကလေးတွေအမျိုးသမီးတွေတနေတဲ့နဲ့အသက်ဆုံးရှုံးခဲ့ရတာပါနောက်ပြီးသူတို့ကမိသားစုတွေလေအဲ့ဒီလိုမိသားစုအများကြီးကိုလည်းထိခိုက်ခဲ့တာဒီဆုံးသူဆင်းကတိုးလာမယ်လို့မှန်းကြပါတယ်တချင်မီဖွဲ့ကပျောက်ဆုံးနေတဲ့လူရာပေါင်းများစွာကိုရှာတွေ့နိုင်ဖို့အတွက်ညှိတူးတဲ့ဆက်ကရီယာတွေတူလုံနေပြီလို့ပြောပါတယ်။အသက်ရှင်ကျန်ရစ်ခဲ့တဲ့သူအများပြားလဲဖရီးတောင်းမြို့တဲကယာယီကိုလိုနီစခန်းတွေမှာစားစာနဲ့ရေရဖို့စောင့်ဆိုင်းနေကြပါတယ်။တိုက်ဖိုက်လို့ကာလာဝမ်လို့ရေရတဲ့စင်ကုဆတ်တဲ့ယောဂါတွေကိုတားဆီးနိုင်ဖို့အတွက်ကုသမကကအခုဦးစားပေးပြီးတော့လုပ်နေပါတယ်။ဆီရီယာလီကွန်းသမရကသူ့တနိုင်ငံလုံးဝန်ထမ်းတွေကြီးကြုံရတဲ့အချိန်ဖြစ်ပြီးတော့နိုင်ငံတကာအကူအညီတွေလိုအပ်နေတယ်လို့ပြောပါတယ်။ကျွန်တော်ကရင်မှာပါခင်ဗျာခရိုရှားနိုင်ငံကသတင်းတွေကိုဆက်ရှုစားပါခင်ဗျာတောင်အာရှနိုင်ငံတွေမှာမုတ်သုံးမိုးမပြတ်ရွာသွန်းပြီးရေကြီးမှုတွေကြောင့်လူပေါင်း250တဲ့မနည်းသေဆုံးခဲ့ရပြီဖြစ်ပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာလည်းမြင်းသား6နားမှာနေသူပေါင်း3,000လောက်ရေပေးနဲ့ရေဆိုင်နေရပါတယ်အိန္ဒိယအိန္ဒိယမှာတော့လူပေါင်း10,000လောက်ဒုက္ခကြုံနေရပြီးနီပေါနိုင်ငံမှာလည်းရေကြီးတဲ့ဝေပြေးလမ်းမကြီးတွေနဲ့တရားတွေရေဖုံးနေပါတယ်ဖိလစ်ပိုင်နိုင်ငံမှာမူရတိုက်ဖြတ်ရေးတွေဆောင်ရွက်နေတဲ့ရဲတွေကပြီးခဲ့တဲ့24နာရီအတွင်းမှာလုခဲ့တဲ့စီးနှင်းမှုတွေအတွင်းလူပေါင်း32ဦးကိုတုတ်သင်ခဲ့တယ်လို့ရဲကပြောပါတယ်။ဒါဟာသမရဒူတာတီတက်လာပြီးနောက်ပိုင်းလုခဲ့တဲ့မူရစေတိုက်ဖြတ်ရေးကာလအတွင်းသွေးအဆုံဆုံး၄တနေ့လို့ယူဆနိုင်ပါတယ်။ပြီးခဲ့တဲ့နှစ်ကစခဲ့တဲ့ဒီမူရတိုက်ဖြတ်ရေးတွေအတွင်းမှာလူပေါင်းထောင်နဲ့ချီပြီးသေဆုံးခဲ့ရပြီဖြစ်ပါတယ်။လူခွင့်ရေးအဖွဲ့တွေကတော့ရဲတွေဟာဥပဒေမဲ့တပ်ဖြတ်မှုတွေကျူးလွန်နေတယ်လို့လည်းစွပ်စွဲမှုတွေရှိနေပါတယ်။အမေရိကန်သမ္မတထရမ့်မှာစနေနေ့ကရှော့လစ်ဗီလ်မှာဖြစ်ခဲ့တဲ့လူမျိုးရေးအဓိကရုံးတွေနဲ့ပတ်သက်လို့အစိုးရအဖွဲ့တွေကိုရောတပ်ပြန်ဆန္ဒပြသူတွေကိုရောအပြစ်ဆိုလိုက်လို့ဝေဖန်မှုအသစ်တွေနဲ့ရင်ဆိုင်နေရပါတယ်။မစ္စတာထရမ့်ကပြီးခဲ့တဲ့တရင်းနာတွေကလူမျိုးရေးအစိုးရသူတွေကိုဆက်ကျင်ကြောင်းပြောထားတဲ့ကြေညာချက်နဲ့အခုပြောတာတွေနဲ့ကကွဲလွဲသလိုလည်းဖြစ်နေပါတယ်။အဲဒီလူမျိုးရေးအဓိကရုံးတွေအတွင်းမှာအမျိုးသမီးတူသေဆုံးခဲ့ရပြီးလူတချို့လည်းထိခိုက်ဒဏ်ရာရခဲ့ကြပါတယ်။အက်ကွေဒိုနိုင်ငံမှာဂလာပဂိုစ်ကမျိုးတုံးမဲ့အန်ဒရိုင်နဲ့ရေဆိုင်နေရတဲ့ရှားပါငမန်တန်300လောက်ကိုသယ်ဆောင်လာတဲ့ငါးဖန်သစ်ဘောကတရုတ်ရေရဲ့အမှုတန်းတွေကိုဖမ်းဆီးလိုက်ပါတယ်။အဲ့ဒီလူ20ကိုရုံးတည်မစစ်ဆေးသေးခင်မှာဖမ်းဆီးထိန်းသိမ်းထားမှာဖြစ်ပြီးတကယ်လို့အပြစ်ရှိကြောင်းစစ်ဆေးတွေ့ရှိရင်တော့သဘာဝပတ်ဝန်းကျင်ဆိုင်ရာပြစ်မှုနဲ့ထောင်3နှစ်အထိကျနိုင်ပါတယ်။ Rock and Roll ဂီတာပြင်ကြီး Elvis Presley ကိုလွန်ခဲ့တာဒီနေ့ဆိုရင်နှစ်ပေါင်း40ပြည့်ပါပြီ။ညာဘက်ကတော့သူနေထိုင်ခဲ့တဲ့ Graceland အိမ်ကြီးမှာသူပြည်သက်တွေကဖျောင်းနိုင်ငံတွေထွန်းကြီးပြီးစူတော်မြစ်တာပို့ခဲ့ကြပါတယ်။အခုတခါပြတော့အဲ့ဒီပွဲတွေကိုတက်ရောက်လူသူတွေကိုတယောက်ကိုဒေါ်လာ20သက်မှကောက်ခံပါတယ်။ပွဲစီစဉ်သူတွေကပြီးခဲ့တဲ့နေ့ကဆန္ဒပြပွဲတွေနဲ့ကြုံခဲ့ရလို့လုံခြုံရေးပူချထားတဲ့ဘက်မှာ
ဒီငွေတွေကအထောက်အကူဖြစ်နိုင်လိမ့်မယ်လို့ပြောပါတယ်နောက်ထပ်ရိုက်ကူးမဲ့ James Bond ကားသစ်မှာပါဝင်သရုပ်ဆောင်မဲ့ Bond ကတော့အရင် James Bond ပဲဖြစ်ပါတယ်။မင်းသား Daniel Craig ကနောက်ထပ်လာမဲ့ James Bond ကားသစ်မှာသရုပ်ဆောင်ဖို့ရှိတဲ့အကြောင်းအမေရိကန်ရုပ်သံဆွေးနွေးကမ်းတစ်ခုမှာပြောကြားခဲ့ပါတယ်။တကယ်လို့ရိုက်ဖြစ်ရင်သူ့အတွက်၅ကားမြောက်ဖြစ်မှာဖြစ်ပြီးနောက်ဆုံး Bond ကားလည်းဖြစ်လိမ့်မယ်လို့ပြောပါတယ်။အဲဒီရုပ်ရှင်ကိုလာမဲ့2019မှာရုံတင်သွားဖို့စီစဉ်ထားပါတယ်။Daniel Craig ကအရင်မင်းသား Pierce Brosnan ရဲ့နေရာမှာအစားထိုးဝင်ရောက်လာခဲ့တာဖြစ်ပြီးပြီးခဲ့တဲ့2006ခုနှစ်က Casino Royale ရုပ်ရှင်နဲ့ပွဲထွက်ခဲ့တာဖြစ်ပါတယ်။ Richard Leo ကလွတ်လပ်ရေးအိန္ဒိယရယူခဲ့တာဟာနှစ်ပေါင်း80ပြည့်ခဲ့ပြီဖြစ်ပါတယ်။အဲ့ဒီအိန္ဒိယမှာရင်ဆိုင်နေရတဲ့ခေတ်သစ်စိန်ခေါ်မှုတွေကတော့အများကြီးပါ။အဲ့ဒီထဲမှာနွားကာကွယ်စောင့်ရှောက်တဲ့အဖွဲ့တွေလည်းပါဝင်ပါတယ်။နွားကိုအထွတ်မြတ်ထားကြတဲ့အိန္ဒိယမှာနွားတွေကိုကာကွယ်ရမှာကိုနီးကိုဟန်နဲ့အလွန်ကြုံမလုပ်ကြဖို့အတွက်ဝင်ကြီးချုပ်ကတော့မှအချိန်ချင်းတိုက်တွန်းနေရပါတယ်။ဒါပေမဲ့မရက်သူတွေလည်းရှိနေသေးပါသူတို့အိန္ဒိယရဲ့လူနည်းစုတွေထဲမှာပါတဲ့မွတ်စလင်တွေကလည်းဒါကိုစိုးရိမ်ကြပါတယ်။ကွန်သွင်းကပြောပြပါပါ။အိန္ဒိယကလူများစုဟိန္ဒူတွေနဲ့မွတ်စလင်လူနည်းစုအုပ်စုတွေကြားမှာပြိပခါတွေတစ်နေ့တစ်ခြားတိုးလာနေပါတယ်။ဒီလိုငင်းပွားပြဿနာဖြစ်ရတဲ့အဓိကအကြောင်းရင်းကနွားတက်တဲ့ကိစ္စကြောင့်ပါ။မွတ်စလင်တွေကနွားသားစားကြပေမဲ့ဟိန္ဒူတွေကတော့နွားကိုမိခင်လိုမြင့်မြတ်တဲ့သဘောအဖြစ်သဘောထားကြတာပါ။အဲဒီမာကီယာဆရာကလေးအဂါကိုဂုဏ်ဟာရာကျွန်တော်မိခင်လိုသဘောထားတဲ့နွားကိုတယောက်ယောက်ကတတ်တာတွေ့လို့ကတော့အဲဒီလူကိုတတ်ပြစ်ဖို့ဝင်လေးနေမှာမဟုတ်ဘူး။ရဲတွေအာဏာပိုင်တွေခေါ်ဆရာမလို့သူ့ကိုအပြစ်ပေးလိုက်မှာကျွန်တော်ကသာတရားယုံကျွန်တော်ကသာတရားစီရင်တဲ့သူ။ PJ ရာခန့်နွားတွေကိုကာကွယ်ပေးတဲ့ကိစ္စကိုတက်တက်ကြွကြွလှုပ်ရှားနေတဲ့သူတယောက်ပါ။သူနဲ့တူဖွဲ့သားတွေလမ်းမာတွေပေါ်မှာစစ်စေးတွေလုပ်နေကြပါဗျာဒီလိုထရက်ကားမျိုးနဲ့နွားတွေကိုခိုးထုတ်လာတယ်လို့ကျွန်တော်တို့သတင်းရထားပါတယ်နာရန်ဒါမိုဒီအာနာရတဲ့အချိန်ကစပြီးတိုင်းပြည်တစ်လျှောက်မှာနွားကာကွယ်ရေးစောင့်ရှောက်ရေးဖွဲ့ရေးပိုပိုများလာပါတယ်ပြီးတော့လူတက်မှုတွေလည်းဖြစ်လာပါတယ်ဒီမွတ်စလင်အမျိုးသားကိုတရားမဝင်နွားတွေတဲလာတယ်ဆိုပြီးနွားစောင့်ရှောက်ရေးတမားတွေကတည်တဲ့အထိဝိုင်းရိုက်ခဲ့ကြပါတယ်The top leadership of the BJP ကိစ္စကိုသဘောနဲ့ကိုတရားရုံးနေဖွဲ့ပြီးကြိုက်တယ်လို့စီရင်ဆုံးဖြတ်နေတာကိုဘယ်လိုအကြောင်းပြချက်နဲ့မှလက်မခံနိုင်ဘူးလို့ BJP ထိတ်သန်းခေါင်းဆောင်ပြောက်ကပြောသွားပါတယ်။ဘာသာရေးထိကုံးနေမဖြစ်အောင်ထိမ့်သိမ့်မှုကိစ္စဟာအိန္ဒိယအတွက်အရေးကြီးရဲ့ပြဿနာပါ။ဒီတရားတစ်ကတိုင်းပြည်ရဲ့အခြေခံစောင့်အုံတစ်တီတိဆောက်နေတဲ့အဓိကလုပ်ငန်းတစ်ခုဖြစ်ပါတယ်။အိန္ဒိယစီးပွားရေးကတိုးတက်လာနေပြီးကမ္ဘာမှာစီးပွားရေးအလင်းမြန်ဆုံးတိုးတက်နေတဲ့တိုင်းပြည်တစ်ခုလည်းဖြစ်ပါတယ်။लेना नंगी तलवार ဒါမဲ့ဒီကိစ္စမှာအစိုးရကဘယ်လမ်းကိုရွေးမလဲလို့ဆုံးဖြတ်ရခက်နေပါတယ်။ဟိန္ဒူသဘောထားပြင်းထန်တဲ့သူတွေဘက်ကရက်တီကျင်နေပေမဲ့တစ်ချိန်တည်းမှာလည်းစီးပွားရေးအောင်မြင်ဖို့ကတန်းပြီအေးချမ်းမှဖြစ်နိုင်မှာပါ။ဟိန္ဒူတွေနဲ့မွတ်စလင်တွေကြားပြိပခတွေတိုးလာတာကအိန္ဒိယအတွက်အခက်အခဲကြီးတစ်ခုဖြစ်လာမှာပါ။ကျွန်တော်အောင်တူမှာအရှာဒေသတွေမှာကိုခံပညာဘောင်းဆောင်ပြိုင်ပွဲတွေကလူစိတ်ဝင်စားမှုတွေများလာနေပါပြီ။ကမ္ဘာကြီးဆုံးကိုခံပညာဘောင်းဆောင်ပြိုင်ပွဲတစ်ခုဖြစ်တဲ့ Ultimate Fighting Championship ဟာအရှာဘက်ကိုဈေးကွက်ချဲ့ထွင်လာပြီးဖြစ်ပါတယ်။ဒီနေ့ကုန်ပိုင်းတရုတ်ပြည်မှာပြိုင်ပွဲကြီးတစ်ခုကျင်းပသွားဖို့စီစဉ်ထားပါတယ်။အဲ့ဒီပြိုင်ပွဲမှာဝင်ရောက်ချင်ပြိုင်ဖို့ကြိုးစားနေတဲ့ဖိလစ်ပိုင်ကကိုခံပညာရှင်တူကသူ့ရည်မှန်းချက်တွေကိုအခုလိုပြောပြထားပါတယ်။ကိုဝေဖြိုးကပြန်ပြောပြမှာပါ။သူကတော့ Roland Dodi ပါ။အရှာရဲ့ပထမဆုံး UFC Champion ဖြစ်ချင်နေတဲ့သူတယောက်ပါကျွန်တော်ကကိုခံပညာကစားတဲ့သူတယောက်ပါနေတိုင်းလေ့ကျင့်ပါတယ်ကိုခံပညာရှင်တယောက်လို့အစဉ်သင့်ဖြစ်အောင်ကိုယ့်ကိုယ်ကိုထိန်းသိမ်းထားပါတယ်ဒီ UFC ပြိုင်ပွဲဟာကိုခံပညာဘောင်းဆောင်ပြိုင်ပွဲတွေရဲ့ Premier League လို့ပြောနိုင်တဲ့ Take Down ပြိုင်ပွဲတစ်ခုပါလွန်ခဲ့တဲ့နှစ်20ကျော်ကတည်းကနာမည်ကျော်နေတဲ့ Judo Karate နဲ့လက်ဝဲကစားနည်းတွေစီကနေစီမင်းစည်းကမ်းတွေယူသုံးထားပါတယ်ပြီးတော့သူ့ဖေ Rolando Navarrete ကလည်းကမ္ဘာလက်ဝဲချန်ပီယံဟောင်းတယောက်ပါ Philippines Rolando the incredible D အသက်25နှစ်အရွယ် Rolando ဟာသူ့ရဲ့ပထမဆုံးပြိုင်ပွဲကိုပြီးခဲ့တဲ့လအနည်းငယ်ကစတင်ခဲ့ပြီးသူဒီပြိုင်ပွဲမှာရှင်ပြိုင်ခွင့်ရတယ်ဆိုတာနှစ်ပတ်အလိုလောက်မှမှသိခဲ့ရတာပါပြိုင်ပွဲမှာသူ့မျက်စိဒဏ်ရာရသွားလို့ပြိုင်ပွဲရလိုက်ပြီးသူအရှုံးပေးခဲ့ရပါတယ်ဒါပေမဲ့သူ့ရဲ့အိမ်မက်ကိုတော့အခုထိမဆွတ်လွတ်သေးပါဘူး I am a Filipino fighter. You don't underestimate a Filipino fighter. ကျွန်တော်ကဖိလစ်ပိုင်ကကစားသမားတစ်ယောက်ပါ။ဖိလစ်ပိုင်ကစားသမားတွေကိုအထင်သေးလို့မရပါဘူး။ကပတ်ရဖို့အကောင်းဆုံးကစားသမားဖြစ်ဖို့ကျွန်တော်ကစားချင်ပါတယ်။
UFC တဲ့ကိုမရောက်ခင်ကကျွန်တော်ယူမန်ချက်က UFC ထဲမှာကစားဖို့ပါအခု UFC ထဲရောက်လာတော့ကျွန်တော်ယူမန်ချက်ကဒီအစ်စ်မှာဆက်ပြီးကစားဖို့ပါခုတော့ချာအားကစားသတင်းတွေကိုကြည့်အောင်ပါမလေးရှားမှာကျင်းပတဲ့29ချိန်မြောက်ရှေ့တောင်အချာအားကစားပြိုင်ပွဲရဲ့မျိုးသားဘောလုံးပွဲစဉ်ဖြစ်ဒီနေ့မြန်မာနဲ့လာအိုတို့ရှင်ပြိုင်ကစားနေကြပါတယ်မြန်မာနဲ့လာအိုတို့ပွဲကဒီပြီးခံဒီအချိန်ထိတော့တကိုးစီသေရကျနေပါတယ်မြန်မာသေးအတွက်ဂိုးကိုတိုက်စစ်မှုအောင်သူက38မိနစ်မှာသွင်းယူခဲ့ပြီးခြေပါကိုမိနစ်60မှာလာအိုကပြန်သွင်းသွားခဲ့တာပါ။ဒီညလည်း Champions League ခြေစစ်ပွဲတွေကစားဖို့ရှိပါတယ်။ဒီညကစားမယ့်အထဲမှာ Scotland က Celtic နဲ့ Carlsen က FC Aston Villa တို့ကစားဖို့ရှိသလို Italy က Napoli ကပြင်သစ်တဲ့ Nice နဲ့တွေ့မှာပါ။မနေ့ကကစားခဲ့ကြတဲ့ Liverpool နဲ့ Hoffenheim တို့ရဲ့ပထမကြော်ပွဲမှာတော့ Liverpool က2ဂိုးတကိုးနဲ့နိုင်ခဲ့ပါတယ်။ Liverpool ကပထမဂိုးသွင်းခဲ့တဲ့Trent Alexander-Arnold ကဒီပွဲအနိုင်ရလကောင်းဖြစ်ပေမဲ့လို့နောက်ပွဲအတွက်တော့ဘာမှအာမခံချက်မရှိဘူးလို့ပြောပါတယ်။တခါ Premier League က Stoke City အသင်းက Real Madrid တိုက်စစ်မှုဟောင်းလက်ရှိ Paris Saint-Germain မှာကစားနေတဲ့ Jesse Rodriguez ကိုတရားသေးစာအငှားခေါ်လိုက်ပါတယ်။အသက်24နှစ်ရှိပြီဖြစ်တဲ့ Jesse Rodriguez က24နှစ်အရွယ်က Real Madrid အသင်းကိုရောက်လာခဲ့တာဖြစ်ပြီး2014နဲ့2006 Champions League ရခဲ့တဲ့ Real အသင်းတွေထဲမှာလည်းသူပါဝင်နေခဲ့ပါတယ်။သူက PSG အသင်းကိုပြီးခဲ့တဲ့နှစ်ဩဂုတ်လကမှဒေါ်လာ28သန်းနဲ့ပြောင်းလာခဲ့တာဖြစ်ပြီး9နှစ်စာချုပ်ချုပ်ဆိုထားပါတယ်။ဒါပေမဲ့14ပွဲမှာ2ဂိုးပဲသွင်းနိုင်ပြီးပြီးခဲ့တဲ့ဘောလုံးရာသီမှာစပိန်ကလပါမတ်မှာ January လကနေပြီးရာသီကုန်တဲ့အထိအငှားချထားတာခံခဲ့ရပါတယ်။ဒါမျိုးစေးကြောင့်စကားလာကြတဲနစ်ကစားခြင်းကနေအပိတ်ခံခဲ့ရတဲ့ Maria Sharapova အဖို့ပထမဆုံးချိန် Grand Slam ပြိုင်ပွဲကြီးတစ်ခုမှာပြန်ပြိုင်နိုင်တော့မှာဖြစ်ပါတယ်။အသက်30ရှိပြီဖြစ်တဲ့ Sharapova ဟာ New York မှာကျင်းပတော့မယ့် American Open မှာဝင်ကစားမှာဖြစ်ပါတယ် Grand Slam 5ချိန်ရဘူးတဲ့ Sharapova ဟာ April လတည်းကတက်နစ်ပြန်ကစား권ရခဲ့ပေမဲ့လို့ပြီးခဲ့တဲ့ပြည်သူ Open မှာလက်ရည်စပွဲမလို့ပဲရှင်ပြိုင်ခွင့်ညင်းပယ်ခံခဲ့ရသလို Wimbledon ပြိုင်ပွဲမှာလည်းဒဏ်ရာရောက်မပြိုင်နိုင်ခဲ့ပါဘူး Stem Cell တွေရဲ့အသုံးဝင်ပုံကိုလေ့လာနေကြဆဲပါဒါပေမဲ့အနာဂတ်မှာဒီ Stem Cell တွေကိုသုံးပြီးမျိုးဗီဇနဲ့ဆိုင်တဲ့ယောဂါတွေကိုကုသနိုင်မယ်ပျက်စီးသွားတဲ့ Tissue တွေကိုပြန်လည်တိဆောက်ပေးနိုင်မယ်လို့မျှော်လင့်ထားကြပါတယ်ကမ္ဘာလူရဲ့20ရာခိုင်နှုန်းနေထိုင်တဲ့ NGM မှာတော့ဒီလို stem cell ကိုလည်းလှူဒန်းသူက1ရာခိုင်နှုန်းအောက်ပဲရှိပါတယ်။ခုတော့ကုမ္ပဏီချုပ်က stem cell တွေကိုအခကျင်းဝေယူပြီးသိမ်းဆည်းပေးနေကြပါတယ်။ဒီလို stem cell တွေကိုသိမ်းဆည်းပေးထားခြင်းကြောင့်ဘလို့အကျိုးကျေးဇူးတွေရနိုင်ပါမလဲ။မဆန္ဒစက်မောင်ကပြောပြမှာပါ။ဘာနောကတွေကိုအခုမှဆရောက်လာတဲ့ဒီကလေးငယ်ကအခြားအသက်ချောင်းကိုပါကဲတင်ပြီးသားဖြစ်သွားနိုင်ပါတယ်။သူချက်ကြိုးတွေကသွေးတွေထဲမှာပါတဲ့ stem cell တွေကိုရှင်းလင်းဖဲထုတ်ပေးနေကြတာပါ stem cell တွေကိုတချို့ယောဂါတွေကုသရမှာအသုံးပြုနေကြပြီးတကဘာလုံးမှလည်းစမ်းသပ်မှုရာနဲ့ချီလုပ်နေပါတယ်အိန္ဒိယကအကြီးဆုံး life cell ဘဏ်မှာသူတို့ကလေးတွေရဲ့ stem cell တွေတင်ထားတဲ့မိဘ 25,000 တောင်ရှိပါတယ်ပြီးခဲ့တဲ့နှစ်တစ်နှစ်ထဲမှာပဲသူတို့တွေကလူ 9,000 မှတ်ပုံတင်ခဲ့ကြတာပါလုပ်ငန်းကြီးလာတာနဲ့အမျှကုန်ကျစရိတ်လည်းတက်တာလာပါတယ်။ sales တွေကိုဒီမှာ85နှစ်ကြာစူးစီးသိမ်းဆီးထားဖို့ထိမ့်သိမ်းဆောက်ရှောက်ခါကဒေါ်လာ 1,000 လောက်ပဲကျပါတယ်။ဒါပေမဲ့အိန္ဒိယအများစုအတွက်ကတော့ကုန်ကျစရိတ်မြင့်မားနေပါသေးတယ်။အထူးသဖြင့်ကုသမှုတွေမှာကိုပိုင် stem cell တွေကိုအသုံးပြုနိုင်မဲ့ခွင့်အလန်းတွေသူတို့မှာအရန်နည်းနေပါသေးတယ်။So far the stem cells will be အခုချိန်ထိတော့ stem cell တွေကမိသားစုတွေကိုပိုင်အသုံးပြုဖို့အတွက်ပဲတင်ထားကြပါသေးတယ်။ကလေးတွေအတွက်အကျိုးရလဒ်ကအကန့်အသတ်နဲ့ပဲရှိနေပါသေးတယ်။ဒါပေမဲ့အခုတော့မိဘတွေကိုတိုင်ဝေမျှပေးနိုင်တဲ့ပုံစံနေရာတခုကျွန်တော်တို့လုပ်ပေးထားပါတယ်။ဒီလိုလုပ်တာကကလေးတင်မကကလေးရဲ့မောင်နှမတွေကလေးမိဘတွေနဲ့အဖိုးအဖွားတွေကိုပါအကျိုးမြတ်ရှိစေမှာပါ။ stem cell တွေကိုတင်ထားဖို့ကိစ္စဟာ swab needle ပူကြားလို့လို့ပထမဆုံးကလေးယူထားတဲ့မိဘတွေကိုအားတက်လာစေပါတယ်။we decided to go for ခလေးတွေရဲ့အနာဂတ်မှာအကူအညီပေးနိုင်မယ် stem cell တင်ထားမဲ့ကိစ္စကိုကျွန်တော်ကလေးအတွက်လုပ်နိုင်လိုက်တာကျွန်တော်တို့ကံကောင်းပါတယ်ဒါပေမဲ့ဒီကိစ္စကိုတန်တရားရှိတဲ့သူတွေကတော့စိတ်သိပံပညာအရအရန်စောနေတဲ့အစ်စ်မှာပဲရှိနေသေးတယ်လို့ပြောပါတယ်နောက်ထပ်မွေးလာမဲ့သူတို့ကလေးကိုပေးရတဲ့ငွေနဲ့ထိထိရောက်ရောက်ကာကွယ်နိုင်ဖို့အခြေအနေကိုမိဘတွေဘက်ကလည်းလိုချင်နေကြပါတယ်ကျမကဆန္နာဆန်မောင်ပါညတော်တဲ့ညတော်တင်ပြပါဗောခင်ဗျာခုလိုပြီးဆက်ရုပ်သံသတင်းတွေကိုကြည့်ရှုအပ်ရတဲ့အတွက်ကျေးဇူးအထူးတင်ပါတယ် BBC ပရိသတ်များအားလုံးကိုစိတ်နှပြချမ်းသာရှင်လာပါစေခင်ဗျာ